အဲ့တော့ကျွန်တော်တို့ unit 1မှာဘာစသင်ရမလဲဆိုတော့ create a project ပေါ့နော်ကျွန်တော်ဒီ project တစ်ခုစပြီးတော့ဖန်တီးမယ်ပေါ့အဲ့တော့ဘာတွေအရေးကြီးစပြီးတော့လိုရမလဲဆိုတော့ကျွန်တော်တို့ project စဖန်တီးတဲ့အခါမှာဒီ၃ချက်ကိုကျွန်တော်တို့စပြီးတော့အရင်စကြိုပြင်ရမယ်နံပါတ်1ချက်ကကြတော့ကျွန်တော်တို့ save file ကိုကျွန်တော်တို့အရင်စပြီးတော့အသစ်တောင်းအောင်မယ်ပေါ့ဒီအဆင့်မှာ template file မလုပ်တတ်သေးဘူးလို့ခဏသတ်မှတ်ထားမယ်ကျွန်တော်အပေါ်မှာရှင်းပြထားလို့ ready made ကိုဆွဲတင်တဲ့ layer တွေကိုပြင်ထားတဲ့ template file မျိုးစားမျိုးပေါ့နော်ဒါမျိုးကိုကျွန်တော်ဒီမလုပ်သေးဘူးအရင်ဦးဆုံးကျွန်တော်မမရှိတဲ့လုံးဝ file အလွတ်တရွက်နဲ့စပြီးတော့ဖန်တီးကြည့်မယ် okay အဲ့တော့ file အသစ်စတောင်းမယ်နောက်တစ်ခုကိုတောင်းတဲ့ file မှာ unit တွေကျွန်တော်စပြီးတော့သတ်မှတ်ပေးမယ်ဟုတ်ပြီနော်ပြီးရင်ကျွန်တော်တို့ layer စသတ်မှတ်မယ်အဲ့တော့အရင်ဦးဆုံးကျွန်တော်ဘာကိုစပြီးလေ့လာရမလဲဒီ၃ချက်ကိုစပြီးတော့လေ့လာရမယ်အဲ့တော့ file တောင်းတာကိုကျွန်တော်အရင်စပြီးတော့ရှင်းပြပေးမယ်Okay ကျွန်တော်တို့ file အသစ်တောင်းကြည့်ရအောင်အဲ့တော့ file အသစ်တောင်းတဲ့အခါမှာဘာကိုစသိရမလဲဆိုတော့ interface ကနှစ်မျိုးဖြစ်ပါတယ် select template နဲ့ create new drawing နဲ့ဟုတ်ပြီနော် select template နဲ့ create new drawing နဲ့အဲ့တော့ဒီကောင်လေးကိုမှတ်မယ်ဆိုလို့ရှိရင်ကျွန်တော်တို့အရင်ဆုံးအောက်က command တစ်ခုကိုကျွန်တော်မှတ်ထားပေးရမယ် start up equal to 0နဲ့ start up equal to 1နဲ့အဲ့တော့ကျွန်တော်တို့သုံးနေတဲ့ AutoCAD က start up ဆိုတဲ့တန်ဖိုးလေးကိုကျွန်တော်တို့0ပြင်လို့ရတယ်သို့မဟုတ်1လို့ပြင်ထားလို့ရတယ်0ဆိုလို့ရှိရင်ကျွန်တော်တို့ template file ကြာလာမယ်1ဆိုလို့ရှိရင်တော့ create new drawing ပေါ့ကြာလာမယ်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်အကောင်ကိုကျွန်တော်လက်တွေ့စပြီးတော့လေ့လာကြည့်အောင်အဲ့တော့ file နေစဆွဲတော့မယ်ဆိုလို့ရှိရင်ကျွန်တော် file အသစ်စတောင်းမယ် new drawing စခေါ်မယ် control ရဲ့ n ငယ်ပေါ့ကျွန်တော်ပေးတဲ့ shortcut လေးကိုကျွန်တော်အရင်စသုံးကြည့်မယ်control n လို့စခေါ်လိုက်တဲ့အခါမှာကျွန်တော်တို့အခု mouse ကိုကြာလာတယ်ပေါ့ဟုတ်ပြီနော်သူ့ရဲ့နာမည်က select template ဒါမျိုးပွင့်လာတဲ့ box တွေကိုကျွန်တော်တို့ dialog box လို့ခေါ်တယ်ဟုတ်ပြီနော်အဲ့တော့အရင်ဆုံးကျွန်တော်တို့ start up ဆိုတဲ့တန်ဖိုးလို့စပြီးတော့ပြင်ကြည့်မယ် STARTUP start up enter okay တန်ဖိုးကိုကျွန်တော်တို့ဗာပြောင်းမလဲဆိုတော့0စပြောင်းကြည့်မယ်0 enter start up enter 0 enter ကျွန်တော်သုံးနေတဲ့ AutoCAD က start up တန်ဖိုးက0ဖြစ်တဲ့အခါမှာကျွန်တော်တို့ control n နဲ့ new file တခုစတောင်းကြည့်မယ်ဒါဆိုရင်ဘာကြာလာမလဲဆိုတော့သူကကျွန်တော်ခုနကရှင်းပြသလို select template ပေါက်ကြာလာမယ်ဟုတ်ပြီနော် select template okay သူ့ရဲ့အမျိုးအစားက template ဖြစ်တဲ့ကြောင့်မလို့ကျွန်တော် unit 1ရှိမှကျွန်တော်ရှင်းပြထားသလိုပဲအမျိုးအစားက DWG မဟုတ်ဘဲနဲ့ DWT ဖြစ်နေမှာ DWT select template ပေါ့ okay နော်အဲ့လိုဖြစ်မယ်ဟုတ်ပြီအဲ့တော့ဒီနေရာမှာကျွန်တော် file တွေကအများကြီးရှိတယ်တချို့ file တွေကကျွန်တော်စာသင်တဲ့ file တွေဖြစ်တဲ့ကြောင့် template တွေကအများများနေမယ်ဒါပေမဲ့ template file ကကျွန်တော်တို့ဘာစရွေးမလဲဆိုတော့အရင်စဉ်းစားကြည့်အောင်ကျွန်တော်တို့ဆွဲမဲ့ project ကဘာ unit နဲ့ဆွဲမှာလဲဟုတ်ပြီနော်ကျွန်တော်တို့က drawing တစ်ခုစဆွဲတော့မယ်ဟုတ်ပြီ drawing တစ်ခုစဆွဲတော့မယ်ဒါပေမဲ့အဲ့ဒီ drawing ကကျွန်တော်တို့ဘာ unit နဲ့ဆွဲမှာလဲပေလက်မနဲ့ဆွဲမှာလား matrix နဲ့ဆွဲမှာလားဟုတ်ပြီနောက်တော့ပြန်ကျွန်တော်ပေလက်မသုံးမယ်ပေါ့ဒါမှမဟုတ်ကျွန်တော် matrix သုံးမယ် okay ဒါဆိုရင်ကျွန်တော်တို့မှတ်ကြည့်ကြည့်အောင်template တွေထဲမှာကျွန်တော်ပေလက်မသုံးမှဆိုလို့ရှိရင်ဘာသွားကြည့်မလဲဆိုတော့ acat.dwt ဆိုတဲ့ file ကိုကျွန်တော်သွားကြည့်မယ်ဒီကောင်က MPDF file မျိုးစား acat.dwt ဟုတ်ပြီနော်ဒါမှမဟုတ်ကျွန်တော်တို့ခင်ဗျားတို့ဆွဲမဲ့ project က matrix ဖြစ်မယ် millimeter သို့မဟုတ် meter matrix file format ဖြစ်မှဆိုလို့ရှိရင်ကျွန်တော်တို့ရွေးရမှာက acat.iso.dwt ဒီနှစ်ခုပဲစမှတ်ပေးပါကျွန်တော်တွေမမှတ်နိုင်အောင်ရတယ်ဟုတ်ပြီနော်template file ပေါက်ကြလာပြီဆိုလို့ရှိရင်ကျွန်တော်တို့ရွေးရမှာနှစ်ခုရှိမယ် acat ရှိမယ် acat.iso ရှိမယ် template file မျိုးစားဖြစ်တဲ့ကြောင့်မို့သူ့ရဲ့ extension ကဘာနဲ့သွားလဲဆိုတော့ .dwt နဲ့သွားတယ်ဟုတ်ပြီနော်ဒါဒီ file ကြီးကျွန်တော်သွားပြီး select သွားလုပ်ကြမယ်ဒါပေမဲ့ကျွန်တော် template တွေမသုံးချင်ဘူးဟုတ်ပြီနော် template တွေမသုံးချင်ဘူးကျွန်တော် UUDAN နဲ့ native file သုံးချင်တယ် native file ဆိုတာ DWG ကိုပြောတာနော်ဒါရှေ့မှာသိပြီးသားnative file ကျွန်တော်သုံးချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ template မသုံးမဲနဲ့ native ကိုဘယ်လိုပြန်ရွေးမလဲဆိုတော့ဒီ dialog box မှာပေါ်နေတဲ့ DWT တွေကိုကျွန်တော်မရွေးတော့ဘာကြောင့်လဲဒီကောင်က template ဖြစ်နေလို့ကျွန်တော်တို့ template မသုံးချင်ဘူး native file သုံးချင်တယ် DWG format သုံးချင်တယ်အဲ့တော့ကျွန်တော်ဒီနေရာမှာ open banner လေးမှာကျွန်တော် down arrow key လေးရှိတယ်အဲ့ကောင်ကိုတစ်ချက် click လိုက်မယ်ဒါဆိုရင်ကျွန်တော်ဘာထပ်တွေ့ရမလဲဆိုတော့ open with no template ဟုတ်ပြီနော် no template file မဟုတ်တဲ့အမျိုးအစားကိုကျွန်တော်တို့က
အသစ်တောင်းမယ်တဲ့ okay ဟုတ်ပြီ unit နှမျိုးပဲရှိတယ် MBDA ရှိတယ် matrix ရှိတယ်ဟာကိုကပေလက်မနဲ့ဆက်မယ်ဆိုလို့ရှိရင်တော့ MBDA ကိုဖွင့်ရုံပဲကိုက matrix နဲ့ဆက်မယ်ဆိုလို့ရှိရင်တော့ matrix file ဖွင့်ရုံပဲပေါ့ဟာဒါက no template ဒီကောင်က template ဟုတ်ပြီအဲ့ဒါဆိုကျွန်တော် question တစ်ခုတော့ရှိတယ်ဘယ်နေရာမှာ template သုံးပြီးဘယ်နေရာမှာကျွန်တော် no template သုံးအောင်မလဲပေါ့ဟုတ်ပြီနော်ကျွန်တော်ကတော့ဘယ်လို recommend လုပ်ချင်လဲဆိုတော့ကျွန်တော်တို့ကအခုမှ basic level ကစပြီးတော့တက်လာလူလို့ကျွန်တော်ကိုစားပြုလိုက်မယ်ဆိုတော့ template တွေကျွန်တော်မလုပ်တတ်သေးဘူးလို့ခဏမှထားလိုက်မယ်template မလုပ်တတ်သေးဘူးဆိုတော့ကျွန်တော် template ဒါလုပ်တတ်တာသင်ရမယ်ဒါပေမဲ့ကျွန်တော်ဒီအဆင့်မှာကျွန်တော်တို့မရောက်သေးဘူးtemplate file ကိုကျွန်တော်မလုပ်တတ်သေးဘူးအဲ့တော့ကျွန်တော်ဘာသုံးမလဲ no template ကိုကျွန်တော်သုံးစေခြင်းတယ်ဟုတ်ပြီနော်နောက်ပိုင်းနေမှာကျွန်တော် layer တွေပြီးသွားလို့ annotation ပိုင်းပြီးသွားတဲ့အခါမှာ template file လုပ်တဲ့နေရာရောက်ပြီဆိုလို့ရှိရင်ကျွန်တော် template file တွေ create လုပ်ရမယ်ဒါဆိုလို့ရှိရင်တော့နောက် project တွေဆွဲလို့ရှိရင်ကျွန်တော် template file ကိုပဲအလွယ်တကူရေးပြီးတော့သုံးရုံပဲပေါ့ဒါမျိုးဆိုလို့ရှိရင်ဒီနေရာမှာကျွန်တော်သုံးလို့ရတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော် no template သုံးမယ်ဆိုလို့ရှိရင် open banner လေးရဲ့ down arrow key နေမယ် no template ကိုကျွန်တော်ကရေးပေးမယ်ဟုတ်နော်ဘာမှ setting မချတာကိုလုံးဝ drawing file အလွတ်တရပေါ့ဟုတ်ပြီနော်အလွယ်ဆုံးမြန်ပြောလို့ရှိရင်တော့ဗျာကျွန်တော်တို့ပုံဆွဲဖို့အတွက် A4 စာရွက်အလွတ်တောင်းတာနဲ့ဟလာဒီဇရာကွက်တွေ grid တွေချပြီးသား file တွေတောင်းတာနဲ့မတူဘူးဒါမြင်သာအောင်ပြပြတာဥပမာကျွန်တော်ပုံဆွဲဖို့အတွက်စာရွက်တွေကိုယူလိုက်တယ်အဲ့ဒီစာရွက်နေရာမှာပုံဆွဲရမယ့်အလွယ်ဆုံးပြောရင် grid လေးပေါ့နော်ဒီ grid လေးကျွန်တော်အကွက်လေးစိတ်ထားတာလို့ဆိုလို့ရှိရင်ကြိုတင်ပြင်ဆင်ပြီးတော့ဒီကောင်ကဆက်တက်လုပ်ထားဖြစ်တဲ့ကြောင့်မလို့ဒီကောင်ကိုကျွန်တော်တို့ template file လို့နားလည်လို့ရတယ်လုံးဝဘာမှမပါတယ်လုံးဝပြောင်းတရွက်ဆိုလို့ရှိရင်ဒါက no template ပေါ့ဟုတ်ပြီနော်ကျွန်တော်တို့အခုဘာကိုစပြီးတော့သုံးမလဲဆိုတော့ဘာမှမပါတယ် no template file ကိုကျွန်တော်ကသုံးမယ်လိုအပ်တဲ့ layer တွေ unit တွေနောက်ပြီးတော့ဒီ annotation ဘိုင်းတွေတစ်ခုချင်းစီကိုကျွန်တော်တို့ကသင်ရင်းနဲ့ set up လုပ်သွားပေးမယ်ပေါ့ဒါဆိုလို့ရှိရင်နောက်ပိုင်းနေမှာတော့ template file ကိုကျွန်တော်တို့ကအသုံးပြုလို့ရပါပြီနော်ဆိုတော့ကျွန်တော်ဒီနေရာမှာ template file မှာသုံးညူဆိုတော့ကျွန်တော် no template file ကိုကျွန်တော်ရွေးမယ်အဲ့တော့ pay lemma project ကိုကျွန်တော်တို့စသွားမယ်နော်ကျွန်တော်ရဲ့ course မှာတော့ pay lemma ရော matrix ကိုနှစ်မျိုးလုံးကျွန်တော်တို့သင်ရမယ်။ဘာကြောင့်လဲဆိုတော့ scale ဘက်မှာနည်းနည်းလေးကွာလို့နော် scale တဲ့ပုံစံနည်းလေးကွာမယ်။ pay lemma scale ဆိုလို့ရှိရင်ကျွန်တော်တို့ဒီ MBDA scale ဖြစ်တဲ့ကြောင့်မလို့ 1/80 1/40 နဲ့တွက်ရမယ်။ matrix ဆိုလို့ရှိရင်တော့ matrix scale ဖြစ်တဲ့ကြောင့်မလို့ 1:2 နဲ့ကျွန်တော်တို့စပြီးတွက်ရမှာပေါ့နော်။အဲ့တော့ကျွန်တော်ရဲ့ course မှာတော့ pay lemma ရော matrix ရောအမျိုးလုံးကျွန်တော်သင်ရမယ်။အဲ့တော့ MBDA နဲ့ကျွန်တော်စလေ့လာကြည့်မယ်။ဆိုတော့ open with no template MBDA ကိုကျွန်တော်နှိပ်လိုက်မယ်။ဒါဆိုလို့ရှိရင် no template file အမျိုးအစားဟုတ်ပြီနော် format က DWG နဲ့လာပါတယ်ကြားလာမယ်ဟုတ်ပြီနော်ဒါက start up တန်ဖိုးကျွန်တော်တို့0ဖြစ်တဲ့အချိန်မှာကျွန်တော်တို့ file တစ်တောင်းတယ် okay အဲ့တော့နောက်တစ်ခု start up တန်ဖိုးကျွန်တော်1ကိုပြင်ကြည့်မယ် STARTUP under တန်ဖိုးနေရာမှာ1 under start up under 1 under okay ကျွန်တော်တို့ AutoCAD ကို start up တန်ဖိုး1လို့ပြင်လာပြီးသွားတဲ့အခါမှာကျွန်တော် new file တစ်ခုစခေါ်ကြည့်မယ်ခုနကလိုပါပဲ control ရဲ့ n နဲ့ခေါ်ကြည့်မယ်ဒါပေမဲ့ကြားလာတဲ့ dialog box ကခုနကကျွန်တော်တွေ့ရတယ်လို့ template file မျိုးစားမဟုတ်တော့ဘူးသူ့ရဲ့နာမည်ကဒီနေရာမှာ create new drawing box ဖြစ်သွားတယ် okay ဒါကြောင့်လို့ကျွန်တော်ခုနက presentation မှာကျွန်တော်ရေးပြပေးတာက step demo 0ဆိုလို့ရှိရင်ကျွန်တော်ဗာကြမလဲ template box ကြမယ် step demo သာ1လို့ပြင်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ create new drawing box ကျွန်တော်ကြားလာမယ်ပေါ့ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ step demo 1ဖြစ်တဲ့ကြောင့်မို့ကျွန်တော်စီမှာ create new ကြားလာမယ်သူ့ရဲ့ default setting ဟုတ်တယ် default setting က MBDA ရှိတယ် matrix ရှိတယ်ဒါဆိုဒီ file တွေက template file မဟုတ်တော့ကျွန်တော်တို့ no template file အမျိုးအစားဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ MBDA ဆိုလဲ MBDA ကိုရွေးမယ် matrix ဆိုလဲ matrix ကိုရေးပြီးတော့ကျွန်တော်တို့ open ပေးလိုက်ရုံပဲဒါဆိုရင်ကျွန်တော်တို့ကြာလာမယ် AutoCAD file က no template ဘာမှ setup မလုပ်ထားတဲ့ no template file ပေါ့ကျွန်တော်ခုန examination မှာမယ်ဆိုလို့ရှိရင်စာရွက်လုံးဝအဖြူတရွက်ဘာမှပြင်ဆင်ထားခြင်းမရှိတဲ့ file ဆိုရင်ကျွန်တော်တို့စရပါပြီဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒီ file နေမှာဒုတိယတစ်ချက်အနေနဲ့ကျွန်တော် unit တွေဘယ်လိုပေးမလဲဆိုတော့ unit အကြောင်းတွေကိုကျွန်တော်ဆက်ပြီးတော့လေ့လာကြည့်အောင်